ရှမ်းပြည်နယ်တောင်ပိုင်းလင်းခေခရိုင်လင်းခေမြို့နယ်တွင်ရှမ်းရိုးရာထုံးနားဆင်လာမိုးခေါ်ဆူတောင်းပွဲကိုဇွန်လ6ရက်နေ့ကလင်းခေမြို့နယ်ပုံထုံကျေးရွာအုပ်စုဝန်ကွန်ကျေးရွာတောင်ပတ်ရှိဆမ်ခွန်ဂူတီဟီယာပရဝံအတွင်းမှကျင်းပခဲ့ကြောင်းသိရပါတယ်။ဟဲရီရိုးရာမိုးခေါ်ဆူတောင်းပွဲကိုဝန်ကွန်ကျေးရွာဖုံးတော်ကြီးကျောင်းဆရာတော်ဘာနန္ဒဝိမလပိပါလာနဲ့ဦးမှုနင်ဒါတို့ရဲ့ဦးဆောင်လာညွန်မှုနဲ့ဒင်းခေမျိုးတွင်မှစေတနာရှင်များပန်ချန်းရွာဝန်ကွန်ရွာဝမ်မိုင်နမ်တွန်ဖွေဟေးကျေးရွာနဲ့ပုံထုံကျေးရွာများကရွာသူရွာသားများရဲ့ယက်နီးယက်ဝေးကဓမ္မမိတ်ဆွေအပေါင်းတို့စုပေါင်းအားနဲ့ဆင်းရင်ကျင်းပခဲ့ကြခြင်းဖြစ်ကြောင်းဆရာတော်များထံမှသိရပါတယ်။မိုးခေါ်ဆူတောင်းပွဲနဲ့မိရှုလွတ်တင်ပွဲမကျင်းပမီမှာရှမ်းပရပိုက်တရားစာနာယူခြင်းကိုဦးစွာဆောင်ရွက်ခဲ့ကြပါတယ်။ဆက်လက်ပြီးမြချောင်းကိုချောင်းကရေနဲ့ကြောက်ကိုသာအသုံးပြုပြီးတည်ထားတဲ့ကိုရောင်ပြည့်ဟင်ခမ်းဆူတောင်းပြည့်စီဒီကိုကြီးတော်တင်လူပူဇော်ပွဲကျင်းပခဲ့ကြပါတယ်။ဆက်လက်ပြီးကြောက်ရောက်လာကြတဲ့ပင့်တန်ကတော်များထံအပရိသတ်အပေါင်းကဆွမ်းဆန်စိန်လောင်းလူချင်းကိုဆောင်ရွက်ခဲ့ကြပါတယ်။ဆက်လက်ပြီးထုံနှန်းစင်လာမိုးခေါ်ဆူတောင်းပွဲကိုအဆိုပါပရဝံအတွင်းမှာပဲကျင်းပခဲ့ပါတယ်။အဲ့ဒီနောက်မှာပင့်တန်ဃာတော်များထံနေဆွန်စက္ကတ်ချင်းနဲ့အပရိသတ်များအားအခန့်ကျွေးမွေးခြင်းတို့ကိုဆောင်ရွက်ခဲ့ကြပါတယ်။ဆက်လက်ပြီးအပရိသတ်ပေါင်းကဆရာတော်တန်ဃာတော်များထံမှပိဋကတရားတော်နာယူခြင်းနဲ့လူရမ်းမှုအဆုစုတို့အတွက်တရားတော်နာရည်စက်ချမျှပေးဝင်ခြင်းတို့ကိုဆောင်ရွက်ခဲ့ပါတယ်။ဘွဲတော်ကျင်းပတဲ့နေရာကိုလာရောက်ပါဝင်ဆင်းရဲကြတဲ့ပြိတ္တအချုပ်ကိုတားရောက်သစ်ဆုံးမေးမြန်းခဲ့ပါတယ်။ဘာဖြစ်တမီးတို့ကအခုဒီမှာပွဲလာတဲ့လူကိုထမင်းထုတ်လာဝေးတာလား။ဟုတ်ကဲ့ရှင်။အဲဘယ်ရွာလဲ။ပန်ကျဲရပါရှင်။ပန်ကျဲပါဟုတ်ပါပြီ။အဲ့တော့ဒါဘာဒီပါလဲ။ထမင်းတို့ကောက်ငင်းတို့ဒီဘူးခပ်ဆယ်ပါရှင်။ပန်ကူနာပန်ကူနဲ့အော်မလိုနဲ့မဟိဟာဟာပြန်ဟောမာလူခေါခေါဟာအော်အော်အော်မဲစာချင်းလဲမာอยู่မဟောမာလူကနနဲ့ဆိုင်မောကဟုတ်မောဟုတ်မောဟာခေါခပန်ခေါခေါလမ်လမ်ဟာဟောခာဟောခာမဆုံခာခေါပာจังหมอกเซ็งหนุ่มเด้อค่ะเนาะลูกไล่ค่ะมาค่ะห่มดูห่มตามจอมปอเฮาปอแชมหมอกคํานี่ค่ะเนาะและไล่มาโพตอนอ่อนนิดนึงนี่ค่ะเนาะเป็นทงใต้นี่ค่ะเป็นพี่น้องเมืองไร้ค่ะนี่ค่ะเนาะอ๋อคําเป็นเบาคํามา105คํามาป้อยซ้อมขอเฮาคํามาบนปันหอกข้าวเฮบนน้ํากลางที่เฮเฮาคันเลยลองซ้อมดิเบยฮะอ๋อแม่เป็นป้อยซ้อมขอเฮาหาทุ่งสามใต้เอาค่ะฮะเฮาคันเลยมากูปีกูปีฮะไอ้ข้าวเขานางแก่ค่ะเป็นนางปาแก่อยู่วันปุ้งทุนนางเคือค่ะวันเมื่อไหร่เป็นวันเหลินโฮกลับเนี่ยแหละเฮาค่ะหมู่พี่ซุ้มน้องกูวันกูนากูดีกูตางกูเมียกูเววันปล่อยต่างที่มาฟังหมู่มาเห็นนําเฮาค่ะอ้อเฮาค่ะปล่อยย้อนนําย้อนฝนแหน่ปล่อยหนูไผกูปีกูปีค่ะปีไหนเด้อโตเพิ่มมาแทงก็เฮาค่ะต่างที่กองหมู่มาเห็นนําในค่ะเป็นอันลีมวนลีเซอร์ลีเปียวเต้ๆค่ะพี่น้องเฮาค่ะค่ะเอริโลชันตันยินดาโรเยยูยาทุ่งนาสินลาโมขอสุตองปวยโกจิ้มบะแค่จะปีเดนอกมาจี้หว่าอติติกะนี่ลายอกจะเดมิชูลุอภะกะโกสีบုံมองมะเนี่ยมิชูเล่แหละแค่จะปีมิชูมะโกตะเปียวตะบาลุติ่นแค่จะบาเดThank you.
အခုလိုစီရင်ကျင်းပခဲ့ကြတဲ့လင်းခေမြို့နယ်ဝန်ကွန်ကြီးရွာရဲ့ရိုးရမိုးခေါ်ဆူတောင်းပွဲနဲ့မီးရှို့လွတ်တင်ပွဲကိုလွန်ခဲ့တဲ့နှစ်ပေါင်းတရာခန့်ကစတင်စီရင်ကျင်းပလာခဲ့ခြင်းဖြစ်ကြောင်းနှစ်စဉ်နှစ်တိုင်းကစုံလကွယ်နေ့ရောက်လာလျင်ဤရိုးရပွဲတော်ကိုစီကားတိုက်မြဲစွာစီရင်ကျင်းပသွားလိမ့်ရှိပါကြောင်းပွဲကျင်းပသူတို့ထံကသိရပါတယ်ဒီသတင်းကိုလင်ခေခရင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဆိုင်းစော်လက်ဓာတ်ပုံကျွမ်းကျင်နှစ်ကပေးပို့ထားခြင်းဖြစ်ပါတယ်